ရင်မောင်းတယောက်အတွက်ကတော့မဆုံးနိုင်တဲ့လမ်းမကြီးတွေရှိနေသေး၍ရှာဖွေလို့မပြည့်စုံနိုင်တဲ့ဝမ်းစာရည်တွေရှိနေအောင်ပါပဲကားဆရာတယောက်ရဲ့ဘဝလောကရန်ကိုပြောပြရင်လည်းဒေါကန်စရာတွေကြီးပဲလေဒီကြားထဲမဆုံးနိုင်တဲ့ကားရန်ကြီးတွေရဲ့ရှင်းလို့မပြီးနိုင်တဲ့ဘာကြီးညာကြီးဘော်ဒါကြီးတွေရဲ့နဲ့အဆင်ပြေတယ်ကိုမရှိပါဘူးစိတ်ရှုပ်စရာတွေများတဲ့ကားဆရာတယောက်ရဲ့ဘဝစွန့်လွတ်ရှင်ပင်မဲ့မိခိုးနေတဲ့မိသားစုအတွက်ရဲရဲကြီးလက်ခံထားတာပါတကယ်ဆိုအရန်ပင်ပန်းနေပြီဗျာထောင်းတဲ့ဘက်ကတည်းလဲဒီမဲလေကြောက်တင်လို့ရေမိသားစုတွေကြိုးစားဝမ်းသာရှာလမ်းပိတ်ရင်ကားပြည့်ရင်ခမင်းနဲ့တာလူတိုင်းမသိပါဗျာကားသမားလေးဘဝကိုချင်းလဲစားပါ